ဝဲမင်္ဂလာပါရှင်ဒီမှာအခုဆိုရင်မိုးဒီမှာပေါ့နော်စာအင်္ဂလီပေါ့နော်ဒီမှာတစ်ပြေမှာချိတ်ပြတာလေစာအင်္ဂလီပါစာကလေးဒီအင်္ဂလီပေါ့နော်မိုးဒီမှာလေးအော်ဒါလည်းအရင်တက်တဲ့ရောင်းကလည်းရောင်းနေရမိုးပို့လေပို့လေပို့လေပို့ရတာပေါ့နော်ဒီစာအင်္ဂလီဆိုပြီးတော့တလုံးမှာဆိုရင်ပေါ့နော်ဒီစာအင်္ဂလီမိုးလေးမှာသူများရဲ့တတ္တဝါလေးတွေယူခဲ့အချိုးချစ်ကအရန်ကိုကုတို့ထူပါရယ်နော်ဒါတော့တေကားတချို့ကမြေတေကားလေးကတော့ကလည်းမိုးတဲ့တေကားလေးကအလှပါရှင်နော်ဒါလေးဆိုရင်စာအင်ဒီမှာဒါစာအင်ရဲ့အတွင်းလေးပေါ့နော်သူများတွေတချို့ကမေးရမိုးတဲ့မိုးရွာနေရေးဆိုရေးဆိုခံတာပေါ့ရှင်ဒါမြေအိုးလေးမကွဲမချင်းရေးဆိုခံတယ်တစ်တာအင်နာမိုးတွင်ကြာရင်ဆွေးဝါတာလေမြေအိုးကခံတယ်လေနော်တချို့ကနားမလည်လို့မိုးကရှင်းကြတာပါဆရာကြီးလောက်ကြတာလည်းမဟုတ်ပါဘူးနော်မိုးပါရောင်ရောင်မိုးကိုတစ်တော့ကနေအားပေးတာပြူပြောက်ချင်းဆိုလည်းမိုးချစ်သူတင်တာပေါ့နော်မိုးပါရောင်တချို့ကျတော့မိုးတိနာမှာမြစ်တာတစ်ခုရက်ခံချင်ပါရှင်နော်မိုးဈေးရောင်းတာပေါ့နော်မိုးဒီမှာမိုးကွာမိုးကောင်းကောင်းမယူသားစေးအောင်စားတယ်ဒါတချို့ကတိုက်ခိုက်တယ်ကိုပြောကြဆိုကြဒါပေမဲ့ပြောမှဆိုပါလက်ခံတယ်ဝေဖန်တယ်အကြံပြုတယ်တချို့ကြတယ်ပြောကြတယ်ဆိုဒါပေမဲ့လက်ခံတယ်စိုက်ကလို့ပြောလို့ရတယ်တချို့ comment တွေမှာဆိုမိုးမိုက်ရင်ဝင်ရရရှိတယ်ဒါမိုးတယောက်ကမှ respond မလုပ်ဘူးဒါစိတ်ဆိုလို့ဒီစိတ်ဆိုလို့လည်းအခုမိုးနှုတ်ကပြောနေတဲ့စကားမဟုတ်ဘူးမိုးကအဲ့လိုပြောလေမိုးကဘာမှဘာတော့စိတ်ထဲမှာတော့ဒူပဲတော့ခံစားမှုတော့ချက်တွေမကောင်းဖြစ်တယ်ဒါပေမဲ့ထားပါဒါတည်းကမိုးကိုချစ်လို့ပြောလို့မိုးတမိုးအဲ့လိုစဲလူတွေလည်းမိုးအသေးပဲပေးပါတယ်ရှင်ဘာလို့လဲလူဆိုတာမိုးလက်တောင်အရှိတုံမကြီးတာမိုးစိတ်နဲ့လူတိုင်းနိုင်နိုင်လို့မရအောင်လူတွေကမိုးကဘရောမှမိုင်းတဲ့ဘက်ကမကြည့်ပလက်ဘက်ကပဲကြည့်တယ်ရှင်နော်။အော်သူကိုယ့်ကိုကောင်းလေတချို့ကျတော့ဝေဖန်ကြံပေးတာကောင်းစေရှင်လို့တချို့ကျတော့တတ်တတ်ကြီးကိုကိုယ့်ကိုပြောဆိုတာပလိန်တာသူနဲ့ကိုယ်နဲ့လည်းမသိဘူးမြင်လည်းမမြင်ဘူးကိုယ့်ကိုဆိုတိုက်ခိုက်တာပြောဆိုတာမှမမိုက်ရင်ရင်တချို့ဆိုမမိုက်ရင်ဆဲကိုဆဲတယ်ဆဲပါစီဘာမှမဖြစ်ဘူးဆဲလို့လေဟုတ်ကဲ့နော်ဘာဖြစ်လို့လဲအကုတို့မိုးမယူရင်အဲ့ဒီအကုကသတို့ဆဲလူစီကိုပြန်ရောက်သွားမှာရှင်ဟုတ်တယ်နော်လူဆိုတာမိုးတို့ဗုဒ္ဓဘာသာနေမှာမှာဆိုသူနှုတ်သူများကိုရိုင်းစရာမလိုဟုတ်တယ်နော်ကြက်ကြဘိုးလိုက်ရမှာစီမိုးစင်းရောက်တာကလေသူများကိုတိုက်ခိုက်သူများကိုပုတ်ခတ်ဆောင်ရောက်ရောက်တာတခုမှမဖြစ်ကိုပစ္စည်းကိုကိုကြော်ညာလေကိုရောက်နေသူအမလေးကအဆောက်ရောက်နေဟိုရောက်ဒီကဟိုရောက်ရောက်မှာပေါ့ဈေးတိုက်ပဲတခုရောက်ကုန်ပစ္စည်းဆိုဒီတခုရောက်မကောင်းနောက်တခုရောက်မယ်နောက်တခုရောက်မကောင်းနောက်တခုရောက်မှာဘဒုံမှာတိုက်ခိုက်ပြီးရောက်နေတာတခုမှမရှိဘူးယနေ့ချိန်ကြီးလေအဲ့ဒါကိုကိုယ်ဆိုပြောစားဆိုကြတယ်အမလေးအဖက်ကြီးထဲရုပ်ကမှလှတော့လှကိုကိုလည်းမလှပါဘူးရုပ်ကစိုးတယ်ရုပ်ဆိုလို့လှချင်တာလေဘာဖြစ်လဲ AGBD လှချင်တာဆန်းလားဘာလို့ထိခိုက်လို့လဲ AGBD လှချင်တာဟမ် AGBD ကလှချင်တယ်လေအလှပြင်လှချင်လို့လှပြင်တယ်ဘာဖြစ်လဲမလှအတွက်ပြင်တယ်လေအဲ့ဒါကိုတိုက်ခတ်ကြဒါမဲ့ထားပါဒါတည်းကပမာဏလူမျိုးလို့စိတ်ထွေရှိတာနားလေပြီးသားဆရာကမိုးကိုဆုံးမာတာလေတော့တမီးတဲ့မိုးကိုတိုက်လေပြောင်လေပဲဟုတ်တယ်အမှန်ပဲရှင်သူတို့တိုက်ခိုက်လေကိုရီးယားလေကြောက်ကြောက်အောင်ရှိလိမ့်မယ်အခုကိုလမ်းမေးမှာဈေးရောက်နေမရှိစင်ရပါဘာဖြစ်လဲအလုံးရှိအလုံးလောက်ကဲလိုက်တွေ့နေဈေးရောက်နေသူများကိုရိုးသားလှုပ်ဆိုင်အတွက်ကို့လူချစ်သူခင်ပေါ်တယ်ကို့ဆိုလဲနော်မိုးရီမိုးရီအားလုံးကနှုတ်ဆက်ဘယ်သူမှမိုက်မိုက်ညိုင်လေဟဲ့အချောက်ဟဲ့ AGBT ဘတော်မှနှိမ့်လို့အခေါ်ကြအောင်ရှင်အဲ့ဒါပြောချင်လို့တက်လာတာပါရှင်